Hi, hello, 明哥老板。Hello, 나도 그 미아웨이제나 바레스로 저런 농에 동네가 된하래, 뭐? 자원이 디 보스티드 그 미아웨이제네 바레스로 다 보다 호타래, 페야호원, 페야호원 데 바레 나구자로, 뭐 저런 디 차, 디 바라비앙이 바라비앙이 테 다래 체크리레 바래 바래수로 오가나이제이션 데블로먼트 고이 아프에지 데쿠 두다 푼뷰 두다 데 아자오모노 아프에지 데쿠 푼뷰 두다 보수라가 저런 아프에지 고 저런 오가나이제이션 로 코리 잉글리도 미얀마 나이가 마도 아땡 아프에지 보노 미얀마로 아땡 아프에지 컴퍼니 알로리 뼈래 English 都是 organization 都在考嘞，就那呀 team 都在考嘞，department 都在考嘞，federation 都在考嘞，没有就那个 club 都在考嘞，考就六百块个，六的阿龙那配置他的阿龙哦，就那呀配置都他不买龙叫那考嘞，不嘛？然后哎配置都得不多啊，都得的配有都得那个 develop 起来嘞，不嘛？然后 develop 起来我都苦表他的 check 里的写，哎这里呀，他。이게 너무 좋잖아. 페야 디 보다 호타레 아챠마. 챠. 디 이게 너무 좋네. 비엔 짠 알아 좀. 알아 말해서로 너. 그러. 페야 호타라 다디 콘나샤시. 아땡 앞에 뚜뜻대. 너. 소유대 아장시들 너 소유 뚜뜻대 아장시에. 너. 그러 뚜뜻대. 포지티브 뚜뜻대 아장이 마다 아프리 하니야. คนบ้าสอเสียเนาะดิอัปรีฮานี่อะคนบ้าบาเรสอนัมเบอร์1กะมาจาคณะตุ้ยส่งซีวีเลยตุ้ยส่งเลยมีเต็งลงเต็มประเภทเนาะมาจาคณะมีเต็งลงเต็มอ่อโหตะบัดตะคาพี่ๆตะลาตะคาพี่มีเต็งลงเต็มอ่อโหดูส่งๆนี่ๆเนี่ยลงอ่ะแหละปะเนาะอ่อมีเต็งไม่ลงไม่ตุ้ยส่งอู้ส่วนเองนะเปล่าจริงนะตู้เนี่ยเผียงเปลี่ยนเนาะอัปรีฮานิยาคนบ้าเนี่ยเผียงเนี่ยส่วนน่ะดาไม่ตื่นส่งหมดไม่ตื่นส่งเนาะดาที่กงที่อภเฝซีเนี่ยอภเฝซีอ่ะตู้ตับผู้ไม่ใช่รู้ช่วยยกดาเนี่ยรู้เปล่าจ๊ะอะแล้วอะแล้วกูเนี่ยตู้เนี่ยที่ไอ้เผียงเนี่ยเนาะก็กูตุ้ยพี่รอซินดาเนาะอะแล้วไม่จาคณะตื่นส่งซีวีเนี่ยแหละมีเต็งลงเนี่ยอะแล้วมีเต็งลงเนี่ยส่วนเนี่ยมามากันเนี่ยลงโหลเลยเราတို့ที่อัฟเฟคไม่ဖြစ်ได้มีเต็งเนี่ยตั้วลงเนี่ยเนี่ยเฉิงกงพี่รออโจไม่ใช่ดาปีแก่เนี่ยเฉิงมาကျွန်တော်တင်ခဲ့တဲ့ဗီဒီယိုမှာတော့ပဲเนาะဒီ effort တွေမရှိတဲ့ meeting တွေသွားလုပ်နေအချိန်ကုန်လူပန်းပြီးတော့ဘာမှလည်းအကျိုးမရှိဘူးဘာမှ results လည်းမရဘာမှ outcome လည်းကောင်းကောင်းမရမလာဘူးတော့မဖြစ်ရဘူးအဲ့တော့ meeting management အရှိမပြောပြီးအဲ့တော့เนาะဒီကောင်းကောင်း meeting ကိုမှန်မှန်ကန်ကန်လုပ်ရမယ်တွေ့ဆုံဆွေးနွေးရမယ်နောက်တစ်ခုကျတော့နံပါတ်2ကကြာပါလဲဆိုတော့စီးလုံးမှုရှိရမယ်ညှိနှိုင်းရမယ်စီးလုံးမှုရှိရမယ် teamwork တကယ်ဖြစ်ရเนาะ team spirit တကယ်ရှိရမယ်နော်ဟိုတယောက်တစ်ပေါက်နဲ့ကိုအတားအသွားနဲ့ကိုဖြစ်နေတာပဲကိုပြီးဦးစားပေးပြီးပြောနေတယ်ကိုဖြစ်တိုင်းပဲလုပ်နေတယ်ဆိုရင်တော့လေဒီအဖွဲ့အစည်းဒီကုမ္ပဏီဒီ team ကနော်ဒီအဖွဲ့အစည်းတစ်ခုကတိုးတက်လာမှာမဟုတ်ဘူးနောက်ခုကျတော့ချမှတ်ထားတဲ့လမ်းစဉ်တွေ policy တွေအစည်းအဝေးတွေကိုလိုက်နာကြအဲ့တော့ဒါအသင်းအဖွဲ့တစ်ခုမှာနောက်ဆုံး organization တစ်ခုမှာကုမ္ပဏီတစ်ခုမှာချမှတ်ထားတဲ့စည်းကမ်းချက်တွေရှိရယ် policy တွေရှိရယ် procedure တွေရှိရယ် process တွေရှိတယ်တော့အများကြီးပေါ့နော်အဲ့တော့ SOP တွေရှိတယ် standard operation procedure တွေရှိတယ်အဲ့တော့အဲ့ဒီဟာတွေကိုကျွန်တော်လိုက်နာရတယ်အဲ့ဒါကလိုက်နာမှသာကျွန်တော်ရာเนาะဒီချမှတ်ထားတဲ့စည်းကမ်းတွေကိုလိုက်နာမှသာဒီအဖွဲ့အစည်းကတိုးတက်မှာဖြစ်တယ်အဲ့တော့အဖွဲ့အစည်းမှာပါဝင်တဲ့เนี่ยဒီအဖွဲ့အစည်းတစ်ခုမှာပါဝင်တဲ့လူတွေအများကြီးမှာကျွန်တော် leader တွေရှိတယ်ရိုးရိုးပါဝင်တဲ့ရိုးရိုးเนาะဟိုဘာလို့ခေါ်မလဲအင်္ဂလိပ်team ဝန်ထမ်းတွေပေါ့ရိုးရိုး step တွေရှိတယ် team ဆိုရင် team member ပေါ့ team member တွေရိုးရိုး team member တွေရှိတယ်လို့ကျွန်တော်ကဒီ team leader တွေရှိမယ်เนาะအဲ့တော့ leader တွေဆိုတာ manager တွေကိုပဲညွှန်းတယ်ပေါ့เนาะအဲ့တော့အဲ့ဒီဝန်ထမ်းတွေအားလုံးက team member တွေ team member တွေအားလုံးကကျွန်တော်ချမှတ်ထားတဲ့စည်းကမ်းချက်တွေအကုန်လုံးကိုကျွန်တော်ကဟို line နာရမယ်ခုနပြောတဲ့ချမှတ်ထားတဲ့စည်းကမ်းမှာနော် policy တွေပါမယ် procedure တွေကို line နာရမယ်အဲ့လိုမှမဟုတ်ဘူးဆိုရင်ကျွန်တော်ညာဒီ company ဒီအဖွဲ့အစည်းကကျွန်တော်ဒီအဖွဲ့မျိုးတိုးတက်ဖို့မဖြစ်နိုင်ဘူးနောက်ခုကြတော့ဗာလဲဆိုတော့ဒီအသေးအုံရှိတဲ့နော်ဟိုအ
တွေးကြုံများတဲ့ဝါရင့်နဲ့လူတွေရဲ့အကြံဉာဏ်တွေတော့လိုက်နာလေးစားမယ်เนาะဟောဒါလူကြီးရဲ့လို့ပြောတာမဟုတ်ဘူးเนาะအသေးယုံရှိတဲ့เนาะ idea လေးနောက်ခုကျတော့အကြံဉာဏ်တွေလူကြီးအသက်ကြီးမှပြောတာမဟုတ်ဘူးလူကြီးပြည့်လူငယ်ပြည့်เนาะဒီဝါရင့်နဲ့အသေးကြုံရှိရအသေးကြုံရှိရဆိုတာလူကြီးမှအသေးကြုံရှိအောင်လူငယ်မှလည်းအသေးကြုံရှိတယ်အဲ့တော့သူတို့ပြောတဲ့စကားကြီးအကြံဉာဏ်တွေလိုက်နာလေးစားမယ်ဟုတ်အသက်ကြီးတဲ့လူကြီးပြောလို့အာသူတို့ရဲ့ idea ကြီးကအောက်နေပါပြီဒိတ်အောက်နေပြီဆိုပြီးတော့လည်းမလေးလားလုံးကြမလို့လူငယ်တွေပြောတဲ့ idea တွေအသွေးခေါ်တွေကလည်းအာလူငယ်တွေတို့ကလေးတွေပါမင်းတို့ဒါတွေကမင်းတို့ကဘာမှသိကြုံရှိရမှာမဟုတ်ပါဘူးဆိုပြီးတော့မလေးလားလုံးကြမလို့အဓိကကဘာလဲဆိုတော့ရှေ့မှပြောရတယ်လို့ပဲတော့အပြုသဘောဆောင်တဲ့ပုံစံနဲ့ရှေ့မှပြောတဲ့ meeting management မှာပြောရတယ်လို့အပြုသဘောဆောင်တဲ့စိတ်ဓာတ်နဲ့ဆွေးနွေးမယ်ဆိုရင်ဒီပြဿနာတွေမရှိဘူး။အဲ့ဒီအပြုသဘောဆောင်တဲ့စိတ်ဓာတ် attitude ကိုချိဖို့လိုတယ်ကျွန်တော် manager တွေ team leader တွေကเนาะအဲ့တော့အသွေးကြုံရှိရတဲ့ဒီစကားကိုလေးနာလေးစားရမယ်။နောက်ခုကျတော့အဖွဲ့အစည်းအတွက်အများအကျိုးအတွက်စဉ်းစားရမယ်။เนาะအများအကျိုးအတွက်ကိုကျွန်တော်စဉ်းစားမယ်။အဓိကကိုယ့်အတွက်ဆိုတဲ့အတ္တအတွက်နဲ့ I ပေါ့เนาะ I me ဆိုတဲ့ I meမီဆိုရက် I ဆိုရက်အတွက်မစင်းစားပါနဲ့ we ဆိုရက်အတွက်ပါစင်း we ငါတို့အဝါငါတို့ဆိုရက်နော်ပုံစံနဲ့အဖွဲ့အစည်းတစ်ခုမှလုပ်နေတယ်ဆိုရင်အဖွဲ့အစည်းတစ်ခုတွေဝင်လိုက်တာနဲ့ကျွန်တော်ကလူတယောက်ကတင်းမှန်ပါဖြစ်သွားတယ်တင်းမှန်ပါဖြစ်သွားတယ်ဒီတင်းမှန်ပါကတင်းအတွက်ကိုပဲစင်းစားရမယ်ကို့အတွက်စင်းစားလို့မရအဲ့တော့ကို့ကိုတယောက်တည်းနေကို့အတွက်ကိုစင်းစားယူကို့အတ္တတွေကိုလုပ်လို့ရဒါပေမဲ့ order စည်းတစ်ခုမှရောက်တော့ပြီကုန်တစ်ခုရောက်သွားပြီတင်းတခုကိုရောက်သွားပြီဆိုရယ်เนาะကလပ်တခုကိုရောက်သွားပြီဆိုရင်ဘာပဲလုပ်လို့ကျွန်တော်ကဒီတင်းအတွက်ဒီ organization ဒီ organization အတွက်ဒီကလပ်အတွက်เนาะဒီ federation အဖွဲ့ချုပ်เนาะအဲ့အတွက်ကိုကျွန်တော်တွေကအမြဲတမ်းစဉ်းစားမယ်ကို့အိမ်မှာနေကို့အတွက်ကိုစဉ်းစားအဖွဲ့စည်းရောက်လာအဖွဲ့စည်းအတွက်ကိုစဉ်းစားမယ်เนาะအဲ့အဖွဲ့စည်းရောက်ပြီးမှကို့အတွက်ကိုစဉ်းစားနေတယ်ဆိုတော့ဒါကဒီအဖွဲ့စည်းမှာဒီလူလူတွေများတာဒီအဖွဲ့စည်းတခုကเนาะတိုးတက်လာစရာအကြောင်းအဖွဲ့စည်းဆိုတာကျွန်တော်တွေကတော့ကိုယ့်ကိုအေးကိုယ့်ရဲ့ family ရှိမယ်ကိုယ့်ရဲ့ organization ရှိမယ်ကိုယ့်ရဲ့ non community မှာဟိုဒီရက်ွက်ရေးရာအဖွဲ့ရှိမယ်နောက်ကိုနောက်ဆုံးကိုယ့်ပြုလုပ်နေတဲ့ company ရှိတယ်နောက်ဆုံးပြောရင်တော့ကိုယ့်အစိုးရအဖွဲ့အစည်းရှိအစိုးရအဖွဲ့အစည်း government ဆိုတာလေဒါက team ပဲအဖွဲ့အစည်းပဲ non organization တစ်ခုပဲ company တစ်ခုလိုပဲဒါအဲ့အထိအကုန်လုံးကျွန်တော်သွားเนาะအဲ့တော့အဖွဲ့အစည်းအတွက်အများဆုံးကိုကျွန်တော်ရစဉ်းစားမယ်နောက်ခုကျတော့เนาะဒီအဖွဲ့အစည်းကဘာလို့အောင်လဲဆိုတော့ဒီလူတော်လူကောင်းတွေအရေးချင်းရှိတဲ့လူတွေကို welcome လုပ်အောင်အဲ့တော့ဒီအဖွဲ့အစည်းရဲ့ culture เนาะဒီအဖွဲ့အစည်းရဲ့ organization ရဲ့ culture ဒီ organization ရဲ့ behavior ဒီမှာရှိတဲ့ team မှာရှိတဲ့ team member ရဲ့ behavior ကလူတော်တွေလူကောင်းတွေเนาะတကယ်တော်တဲ့လူတွေကိုကျွန်တော် welcome လုပ်အောင်အဲ့တော့ welcome လုပ်တဲ့မရှိဘူးအဲ့လိုမျိုး attitude မရှိဘူးအဲ့ဒီရဲ့behavior မရှိဘူးဆိုရင်လူတော်လူကောင်းတွေလာရင်အဲ့လူတော်တွေတော့ပယ်ထုတ်တယ်ဟိုပါထုတ်တယ်ထွက်သွားအောင်လုပ်ရဆိုတဲ့ organization ရဲ့ culture ရှိနေရင်အဲ့ဒီ organization ဒီအဖွဲ့အစည်းရတယ်လေเนาะတိုးတက်လာကြအကြောင်းမရှိဘူးအဲ့ဒီဟာကိုလုပ်နိုင်ဖို့ဒီနောက်ခုကျတော့နောက်ထပ်ပြောမယ်နောက်ခုကျတော့ဆိုတော့เนาะဒီ organization တိုးတက်ရတိုးတက်ကြအောင်အဲ့ဒါဒီ organization မှာပါတဲ့ team member တွေအားလုံး team leader တွေအားလုံးရဲ့တိုးတက်ရတိုးတက်ကြအောင်ဖြစ်တဲ့အကြောင်းတွေကိုသိရအောင်အဲ့တော့ဘာလုပ်ရင်ဘယ်လိုတိုးတက်မလဲဘာတိုးတက်ဖို့ဘာတွေလုပ်တင်ရဆိုအကြောင်းအရာသိရအောင်အဲ့တော့ဒီ9ချက်ကဒါဖျားဟောတဲ့9ချက်ဖြစ်တယ်ဒါတွေကိုဒီ9ချက်ကိုလုပ်နိုင်ရင်ဒီအသင်းအဖွဲ့တိုးတက်မယ်လို့ဒါဖျားပုံသားဟောတာเนาะအဲ့တော့ဒီတိုးတက်ရတိုးတက်ကြောင်းလုပ်တဲ့ဖွယ်အဲ့ဒါတွေကအတိကတိမ်းမှန်ပါတဲ့ဆိုင်တိမ်းလီဒါတွေနဲ့နောက်တိမ်းရဲ့ခေါင်းဆောင်ဟာလီဒါတွေအများကြီးရှိပဲဒါပေမဲ့တိမ်းတစ်ခုမှာအပေါ်ဆုံးမှာဟောဦးစီဦးဆောင်လုပ်တဲ့အထက်ဆုံးမှာသူကတော့အတိကအကြဆုံးပဲသူကတော့တိဖို့လိုတယ်သူကနော်လုံးပိုင်ခွင့်အရှိဆုံးလူနဲ့အာဏာရှိဆုံးလူကဒါတိဖို့လိုအဲ့ဒီအချက်ခုနှစ်လေးကိုတိမှကျွန်တော်အဖွဲ့အစည်းကနော်တိုးတက်ဟုတ်နောက်တစ်ခုကြပါလေဒါလည်းဖျားဟောပဲဗာလဲဆိုတော့เนาะဒီအသင်းအဖွဲ့ရေဆုပ်ယုပ်ရခြင်းအကြောင်းရင်းခုနှစ်ချက်ပဲเนาะဒါခုနကပြောတဲ့ဒီအပရာဒီเนาะခုနပြောတဲ့အပရိဟာနိယခုနပါဆိုရဲ့
ချက်ထဲမှာเนาะဒါဖះဟောတဲ့ဒီကျမ်းထဲမှာပဲပါတာပဲအဲ့တော့သူ့ရဲ့ဆက်ညင်ဘက်တဲ့ဖြစ်တယ်နောက်တခြားခုနှစ်ချက်ရှိအဲ့ဒါပါလဲဆိုတော့ဒီအသိအဖွဲ့ရဲ့ဆုတ်ယုတ်ရခြင်းရဲ့เนาะ development မဟုတ်ဘဲနဲ့เนาะ develop မဖြစ်လာဘဲနဲ့ပို့ပြီးတော့ကျွန်တော်ရာเนาะဆုတ်ယုတ်သွားတဲ့အကြောင်းခုနှစ်ချက်ပြပါလဲဆိုတော့เนาะဒီကအကြောင်းခုနှစ်ချက်ပါလဲဆိုတော့နံပါတ်1ကပါလဲဆိုတော့အရေးမပါတဲ့အသေးအဖွဲ့ကိစ္စတွေမှာအချိန်ကုန်ခံပြီးတော့ပျော်မွေ့နေတာဒါဖះဟောတဲ့အတိုင်းပဲเนาะအဲ့တော့အရေးမပါတဲ့အသေးအဖွဲ့ကိစ္စတွေမှာเนาะအချိန်ကုန်ခံပြီးတော့ပျော်မွေ့နေကြတာဒါကတစ်ချက်เนาะအားရကျွန်တော်တို့ဒီကုမ္ပဏီတွေမှာအလုပ်တွေမှာအများကြီးတွေ့ကြုံနေရတာအချက်တွေရှိရဲ့เนาะနောက်တစ်ခုကနံပါတ်2ကပါလဲဆိုတော့เนาะအပျော်အပါးတွေမှာခုံမင်းနေတာဒီတင်းမှန်ပါရအပျော်အပါးပဲလိုက်စားနေအပျော်အပါးကြီးမှာသူခုံမင်းနေเนาะအစားအသောက်အပျော်အပါးအားကြီးပါမဲ့သူခုံမင်းနေတယ်ဆိုရင်ဒီတင်းမှန်ပါရဒီလိုရှိနေဒီတင်းမှန်လည်းကျွန်တော်ရเนาะဖိတ်လို့တူတက်လာတယ်အကြောင်းမရှိဘူးအောင်မြင်လာတာအကြောင်းမရှိဘူးနောက်ခုကြတော့အပေါင်းအဖော်ခုံမင်းနေပြောကြည့်နာကိုယ့်ရဲ့ဒီအဖော်အရန်ခင်နေတငယ်ရင်းတွေအရန်ခင်နေတယ်เนาะအဲ့တော့ပြောကြည့်နာဟိုကိုယ့်ရဲ့တငယ်ရင်းကိုယ့်ရဲ့တငယ်ရင်းတွေကိုယ့်ရဲ့ဒီအပေါင်းအဖော်တွေဥပမာထားပါတော့ကိုယ့်ရဲ့ဒီအသင်းမှာရှိရမိသင်လုပ်ဖို့အစည်းအဝေးရှိတယ်ဆွေးနွေးဖို့ကိစ္စရှိတဲ့ကိစ္စကိုဖြတ်ပြီးတော့ကိုယ့်ရဲ့အပေါင်းအသင်းတငယ်ရင်းကိုသွားပြီးတော့ပို့ခင်မင်ပြီးတော့အပေါင်းအသင်းနဲ့ပျော်ပါရတယ်ဒါမှသူနဲ့သွားသူ့ရဲ့ဆိုတော့လေဒါကเนาะဒီပြောကြည့်နာကိုယ့်ရဲ့လုပ်နေတဲ့ organization နဲ့ကိုယ့်ရဲ့အပေါင်းအသင်းကိုပို့ပြီးခင်မင်နေတယ်ဆိုရင်ဒါကဒီအဖွဲ့အစည်းကဒီလိုလူတွေများရင်ရှင့်ရင်ဒီအဖွဲ့အစည်းကအောင်မြင်တိုးတက်လာတဲ့အကြောင်းမရှိဘူး။နောက်ခုကျတော့ဒီတင်းမှန်ပါတွေကဒီမှာရေးထားရဲ့ရုပ်မာတဲ့စိတ်ထားမျိုးရှိကြတယ်။ရုပ်မာတယ်ဆိုတာကောက်ကျက်တယ်။စိတ်ထားမမှန်ဘူး။နော်။ပြောချင်တာ integrity မရှိဘူး။ဖြောင်းမမှန်ကန်တဲ့စိတ်မရှိဘူး။နော်။နောက်ဒါရုပ်မာတဲ့နော်မကောင်းတဲ့စိတ်ဆိုတာကျွန်တော်ရယိုးတာကိုပြောနေမှာယိုးအားတာပြောမှာဖြောင်းမတ်မှန်ကန်မှုမရှိဘူးပြောတာ integrity မရှိဘူးလို့ပြောတာ honesty ရှိတယ်လို့ပြောတာပေါ့ယိုးရှင်းတာနဲ့ဖြောင်းမတ်မှန်ကန်တာနဲ့မတူဘူးယိုးရှင်းတာနေရာတိုင်းမှာသွားယိုးရှင်းတော့မရဘူးအဲ့တော့အခုနောက်ပိုင်းမှာကျွန်တော်တို့ဒီ community မှာနောက်ပြီးတော့မြန်မာပြည်ဖြစ်ပေတဲ့တခြား international community အဖွဲ့အစည်းမှာကျွန်တော်တို့เนาะ vision community vision နဲ့ mission တွေမှာတော်များရေးကြတဲ့နေရာမှာ integrity ကိုပဲသုံးကြတယ် honesty ကိုမသုံး business လုပ်တဲ့နေရာမှာလို့လို့နေမှာ honesty honest ဖြစ်နေတယ်ဘာမှလုပ်လို့မရဘူး integrity ဖြစ်ရမယ်ပြောချင်တာကျွန်တော်တို့နိုင်ငံရေးလုပ်တာဖြစ်စီးပွားရေးလုပ်တာဖြစ်ဖြစ်เนาะလုပ်တဲ့နေရာမှာเนาะဟိုခေါင်းဆောင်နေရာကျွန်တော်ရာဖြောင်းမတ်မှန်ကန်ပြီး integrity ရှိရမယ်နောက်ခုကြတော့commitment ရှာပြောရင်ပြောတဲ့အတိုင်းဖြစ်အောင်လုပ်တဲ့စိတ်ရှိရမယ်နောက်ခုကြတော့เนาะ integrity ဖြောင်းမတ်မှန်ကန်ရမယ်အဲ့ဒီမှာ honesty မပါဘူး။ယိုးသားတာမပါဘူး။ယိုးသားတာကကျွန်တော်ကတခြားကိစ္စမှာသွားသုံးလို့ရတယ်။ business လုပ်တဲ့နေရာမှာเนาะဟိုအဖွဲ့အစည်းနဲ့လုပ်တဲ့နေရာမှာเนาะနိုင်ငံရေးလိုမျိုးလုပ်တဲ့နေရာတွေမှာကျွန်တော်ကသွားပြီး integrity ပဲကျွန်တော်ထောက်ပါเนาะအဲ့တော့နောက်ခုကဘာလဲဆိုတော့เนาะဒီအဖွဲ့အစည်းတွေဆုပ်တဲ့အကြောင်းရင်းမှာခုနပြောတဲ့အချက်တွေဆိုရင်ကျွန်တော်ရ၄ချက်ရှိပြီးရုံမာတဲ့စိတ်ဓာတ်တွေရှိကြရတယ်နော် integrity မရှိဘူးနော် ethic ကိုမလိုက်နိုင်ဘူးနော် integrity မရှိဆိုတော့ဒါ ethic ကိုမလိုက်နိုင်ဘူး ethic မရှိလို့ပြောလို့ရဟောကျင့်ဝတ်မရှိတော့နော်နံပါတ်5ချက်ကမကောင်းတဲ့မိတ်ဆွေတွေထားကြတယ်အဲ့တော့ဒီအကွင်းအသင်းအဖွဲ့မှာဒီ organization တစ်ခုမှာကိုယ့်ရဲ့ department တစ်ခုမှာဒီ team member ရဲ့ဒီ staff တွေကနော်သူ့ရဲ့မိတ်ဆွေတွေသူတို့ရဲ့တငယ်ချင်းတွေရှိတယ်သူတို့ပေါ်တဲ့ခင်ဗျာပါပမိတ်တာဆိုပြောပါပမိတ်တာမကောင်းတဲ့မကောင်းတဲ့မိတ်ဆွေတွေထားတာရှိနေတယ်ဆိုတော့ဒီအဖွဲ့အစည်းကမတွေ့ဘူး။ဘာလို့အဲ့မကောင်းတဲ့မိတ်ဆွေတွေကသူ့မကောင်းတာပြောမယ်မကောင်းတဲ့လွမ်းမှုတွေရှိမယ်မကောင်းတဲ့စကားတွေပြောမယ်မကောင်းတဲ့သူ့ကိုလည်းရိုက်သွင်းမယ်။အဲ့တော့အဲ့အရာတွေရှိရတော့ကျွန်တော်ညာပါပမိတ်သားရှိရတဲ့ဒီ step တွေတော့အတင်းပံပါတယ်ရှိရင်လည်းဒါမတွေ့တတ်ဘူး။အဲ့တော့အဲ့ဒါဘာလို့လို့ရလဲဆိုတော့ကျွန်တော်ညာဒီဥမာ HOD တွေတောင်းမလဲဒီခေါင်းဆောင်တွေ leader တွေတော့ manager တွေကကိုယ့်ရဲ့ဝန်ထမ်း step တွေမှာဆိုရင်လည်းနော်ကိုယ်တော့ပါပါမိတ်တာမကောင်းတဲ့မိတ်ဆွေနဲ့ပေါင်းနေဒါကျွန်တော်ကသူ့ကိုဒါ coaching လုပ်ရမယ်သင်ပေးရမယ်เนาะ mentoring လုပ်ရမယ်သူ့ကိုလမ်းညွှန်ပေးရမယ်လမ်းမှန်ရအောင်ပြောပေးရမယ်ဟုတ်ပြီအဲ့တော့ HOD တွေကိုယ်တိုင်က manager တွေ leader တွေကိုယ်တိုင်ကသူတို့မှာပါပါမိတ်တာသူတို့ကပေါင်းနေတယ်ဆိုရင်သူတို့ကိုယ်တိုင်မကောင်းဘူး
သူတို့ကိုယ်တိုင်ကဟိုမိတ်ဆွေစိုးနေတယ်ပေါင်းနေတယ်မတော်နဲ့မကောင်းတဲ့အပေါင်းနေတယ်ပေါင်းနေတယ်ဆိုရင်သူ့ရဲ့အထက်မှာဘယ်သူရှိလဲဒါမှမဟုတ်သူ့ရဲ့ဘေး level သူပေါ့နော်မန်နေဂျာအချင်းချင်းရနေပါဒါကိုတားဆီးရမယ်ပြောရမယ်အကြံပေးရမယ်တော့ဟိုနားလေအောင်ပြောပြရမယ်ဆိုဆုံးမရမယ်ပေါ့ဗျာအဲ့တော့သူ့ရဲ့ level သူပြောလို့မရရင်သူ့ရဲ့အထက်ကဘာဖြစ်မလဲတော့ GM ရှိမယ် MD ရှိမယ်တော့အဲ့လိုမျိုးအထက်ကလူရသူ့ကိုတော့ဒီပါပါမိတ်တာပေါ့နော်မကောင်းတဲ့မိတ်ဆွေတွေမပေါင်းသင်းဖို့ကိုပြောပြရမယ်နော်ခုနကပြောတဲ့မန်တိုရင်းလုပ်ပြရမယ်ပြောနေတာနော်လမ်းညွန်ပြပြည့်ပြည့်ဆုံးမှာပဲတောင်းဝင်ရှိတယ်နော်နောက်တစ်ခုကနံပါတ်6ကနော်နောက်တစ်ခုကကြာပါလေဆိုတော့အမှုကိစ္စတစ်ခုအဆုံးထိမလုပ်ဘူးနော်အဲ့တော့ကိစ္စတစ်ခုခိုင်းလိုက်ရင်ပြီးဆုံးအောင်မလုပ်ဘူးနော်အဲ့ဒါဆိုလဲကျွန်တော်အောက်မင်းပို့တော့မရဘူးဒီအခွင့်အရေးတစ်ခုကပြီးဆုံးအောင်လုပ်ရမယ်နော်ကိစ္စအလုပ်ကိစ္စတစ်ခုကိုပြီးဆုံးအောင်လုပ်မယ်တော့တစ်ဖက်ကြီးထားခဲ့တယ်တော့တစ်ဖက်ကြီးလည်းမပြီးပြအောင်လုပ်တယ်လုပ်လို့မရအောင်ပြီးအောင်ဘယ်လိုလုပ်မလဲပြီးဆုံးမလုပ်မယ်အဲ့ဒီပြီးဆုံးတာတော့ပြီးတော့ပြီးသွားပြီဒါပေမဲ့ဘာဖြစ်လို့ဖြစ်ဘာဖြစ်ရမလဲဆိုတော့เนาะ effective ဖြစ်ရမယ် efficient ဖြစ်ရမယ်เนาะအဲ့တော့ management မှာကျွန်တော်အလုပ်တစ်ခုလုပ်ရရင် effective ဖြစ်ရမယ် efficient ဖြစ်ရမယ်အဲ့တော့ effective လည်းဖြစ်ရမယ် efficient ဖြစ်ရမယ်မှန်ကန်မြန်ဆန်ထိရောက်ပါမှန်လဲမှန်ကန်ပဲမြန်လဲမြန်ဆန်ပဲထိလဲထိရောက်ပါမယ်ဆိုတဲ့အပိုင်းအများကြီးရှိတယ်အဲ့တော့အဲ့ဒါကိုကျွန်တော်ရကเนาะဒါဒီအားမျိုးမလုပ်နိုင်ဘူးဆိုရင်ကျွန်တော်ရဒီအဖွဲ့အစည်းတစ်ခုကဆောက်ရုပ်ဖို့အချက်တွေခုနှစ်ချက်ပေါ့เนาะဒါဖျက်ဟောတဲ့အချက်တွေရှိတယ်ဟောရောပဲဆိုတော့เนาะနောက်တစ်ခုကျတော့တင်းမှန်ပါတယ်ပေါ့เนาะအဖွဲ့အစည်းတစ်ခုမှာရှိတဲ့တင်းမှန်ပါတယ်ထားရမယ်စိတ်ထားရတယ်လုပ်ရမယ်အလုပ်တွေဘာလုပ်ရမလဲဆိုတော့เนาะအဲ့ဒါကြောင့်ကျွန်တော်ကဒါတခြားဒီ website တစ်ခုနဲ့ပါလာပြန်ပြီးထည့်ထားတဲ့အချက်တွေရှိတယ်။အောင်မြင်ဖို့အတွက်နော်အောင်မြင်ဖို့တိုးတက်ဖို့ develop ဖြစ်ဖို့နဲ့မဆုတ်ရဖို့အတွက်ကိုကျွန်တော်ကဘာရရှိလဲဆိုတော့ခုနှစ်ချက်ရှိရယ်။ယုံကြည်ချက်ရှိရမယ်။နော်ယုံကြည်ချက်ရှိရမယ်။ commitment ရှိရမယ်။လုပ်မယ်ဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်မျိုးရှိရမယ်။နောက်ပြီးတော့ယုံကြည်ချက်က confidence ရှိရမယ်။ယုံကြည်ကိုယ့်ကိုယ်ကိုယုံကြည်ချက်ရှိရမယ်။ဒါပေမဲ့ confidence ရှိရမယ်ဒါပေမဲ့ over confidence တော့ဖြစ်လို့မရဘူး။တော့မဖြစ်နိုင်တော့အသိဉာဏ် over confidence ကြီးသွားဖြစ်ပြီးတော့အလွန်ကြုံသွားလို့တော့မရအောင်။နောက်တစ်ခုကြတော့နော်မှန်မှန်သာဟိုလုပ်ဖို့ရှက်ရမယ်ကြောက်မယ်ပြောချင်တာက hero of the bar ပေါ့။ hero of the bar ကိုမှန်မှန်သာလုပ်ဖို့ရှက်ရမယ်။အဲ့ဒါဒါတော့ကျင့်ဝတ်တဲ့ညီတဲ့လေးအကျင့်အမှုဟာချိရမယ် behavior ရှိရမယ်။တော့ ethical behavior ရှိမယ်ပြောချင်တာနော် confidence ရှိရမယ်ဒါပေမဲ့ not over confidence နောက်ခုကြတော့ ethical behavior ရှာမယ် ethic ကြီးတယ်နော်အမှုအကျင့်ရှိရမယ် ethical behavior အဲ့လိုဆိုရင်ကျွန်တော်မှန်မှန်သာလုပ်ဖို့ရှက်တယ် hero of the bar တရားရှိတယ်လို့ပြောတယ်နောက်ခုကြတော့ပတ်ဝန်းကျင်ကိုလေးစားမယ် respect ရှိရမှာပတ်ဝန်းကျင်အချင်းချင်းအားလုံးကိုကျွန်တော်ကလူချင်းချင်းဝန်ထမ်းချင်းတွေလေးစားမယ် respect ရှိရအောင် respect မရှိရင်ဒါဒီ organization အဖွဲ့အစည်းတစ်ခုကဆော့ရုပ်ဖို့အခြေအနေအများကြီးရှိတယ်နောက်ခုကြတော့နော်အတွေ့အကြုံဘဟုသုတအောင်အမြင်ရှာနေရမယ်ပညာဘဟုတ္တအသိအကြုံမှာဥပမာကျွန်တော်ရဲ့ဒီလူတွေနဲ့ပတ်သက်တဲ့အသိအကြုံတွေလုပ်ငန်းနဲ့ပတ်သက်တဲ့အသိအကြုံတွေတော့ဒီလုပ်ငန်း experience တွေနောက်ခုကြတော့ဗာလဲဆိုတော့တော့တခြားဟိုအသိအကြုံတွေဘဟုတ္တတွေကိုအများအားကျွန်တော်ရှာမယ်ခင်ဗျာအညီ light ရော light အောင်လို့ဥပမာအဲ ID နဲ့ပတ်သက်တဲ့เนาะဒီ ID နဲ့ပတ်သက်တဲ့ဉာဏ်ပညာတွေเนาะ technology ရဲ့ပတ်သက်တဲ့ဉာဏ်ပညာတွေလည်းမပြတ်ကျွန်တော်တို့ရှာဖွေနေရမယ်သိအောင်လုပ်နေရမယ်အဲ့လိုမျိုးမလုံးနိုင်တဲ့ဒီအဖွဲ့အစည်းကတိုးတက်မှာမဟုတ်ဘူးเนาะအဲ့ဒါကိုပါတော့ continuous learning လို့ခေါ်တယ် continuous learning အမြဲတမ်း learn ကို continuous လုပ်နေရမယ်လို့ပြောတာနောက်ခုကျတော့ဗာလဲဆိုတော့เนาะမပြတ်စူးစမ်းရက်သွားလို့မရအောင်ဖြတ်လိုက်လို့မရအောင်ဟိုမှာတစ်နှစ်တစ်နှစ်ဘာမှမလုပ်ပဲနေလိုက်မယ်လို့လုပ်လို့မရအောင်ဒီကဲမှာပို့ပြီးတော့ကျွန်တော်လောက်ပါမယ်အဲ့တော့မပြတ်ကြိုးစားရမှာ continuous work လောက် continuous work ကိုအမြဲတမ်းအလုပ်လုပ်တဲ့နေမှာ continuous အမြဲတမ်းမပြတ်လုပ်နေမှာဥပမာအလုပ်မရှိရင်ပညာရှာဖွေရမယ်ရှာဖွေနေလုပ်လို့ရတဲ့ဟာကိုမျိုးလုပ်နေရမယ်လို့ပြောချင်တာเนาะအဲ့တော့အမြဲတမ်းတတိအနေအထားနဲ့အမြဲတမ်းနေရမယ် be aware လို့ခေါ်တယ် be aware awareness အမြဲတမ်းရှိရမယ်အမြဲတမ်းမှာဘာတိထားရမလဲဆိုတဲ့နေရာမှာကျွန်တော်ရလူတွေနဲ့ပတ်သက်ပြီးတော့တိထားရမယ်။ဟော safety နဲ့ပတ်သက်ကျန်းမာရေးနဲ့ပတ်သက်ပြီးတိထားရမယ်ပေါ့။အဝေးအမြဲတမ်းရှိနေရမယ်။နောက်ခုရပါတော့နံပါတ်9ကအရေးကြီးတယ်။ဟောရှင်းပါကျွန်တော်ပြောခဲ့တော့ပဲ။ဟော
share လုပ်ရမယ် sharing အပြည့်နဲ့ share လုပ်မျှဝေရမယ်အဲ့တော့ဒီအဖွဲ့အစည်းတစ်ခုမှာကိုတည့်တည့်လို့အကုန်လုံးမျှဝေရမယ်တော့ကိုရဲ့ team leader တည့်လဲ team member များ team member တွေအတည့်လဲ team leader တွေကိုပြောရမယ်တော့အပေါ်ကအထက်လူကြီးကမှအောက်ကိုပြောမယ်တော့အောက်ကဝန်ထမ်းကလည်းတည့်နေကိုရဲ့အထက်လူကြီးမတည့်နေ share လုပ်မယ်ပြောရမယ်ဆိုတော့တော့ sharing လုပ်တဲ့ဟာလဲကျွန်တော်ရဲ့အဖွဲ့အစည်း organization အဖွဲ့အစည်းမှာ sharing ရလဲအရင်ရေးကြီးရယ် sharing ကအကြောင်းကဒီခေတ်မှာ information technology เนาะချက်ချင်းတိချက်ချင်းတိအောင် share လုပ်ဖို့လိုတယ်เนาะနောက်နေ့မှပြောမယ်လို့တပတ်ခါမှပြောမယ်နောက်လာမှပြောမယ်လို့ဆိုတာအရေးကြီးတဲ့ကိစ္စတော့အများနဲ့ share เนาะသူများအသိဉာဏ်သူများမကောင်းကြောင်းတွေသူ share နေရပြောမဟုတ် share တင်တဲ့ဟာကို share เนาะဟိုသူများအပြစ်တွေထိုင်ပြောသူများမကောင်းကြောင်းထိုင်ပြောဘာမဟုတ်တဲ့ကိုယ်နဲ့မဆိုင်တဲ့ဟိုဗေမင်းသမီးကဘာဖြစ်တယ်အဲ့ဒါကို share ခိုင်းနေအောင်ပေါ့ပြောချင်တာကတော့တကယ်အရေးကြီးတဲ့ information တွေအကြိုင် share ရမယ်ဒါပေမဲ့တော်တော်များများအရေးမကြီးတာတော့ချက်ချင်း share အရေးကြီးတဲ့ဟာဆိုရင်နောက်နေ့နောက်နေ့ share ဖို့မိတယ်တော့အဲ့ဒီဟာကြီးကို share အဲ့ဒီ9ချက်ကတော်တော်လေးကတော့ဒီကိုယ့်ရဲ့ organization အဖွဲ့အစည်းတစ်ခုဖွင့်ဖို့တိုးတက်ဖို့အတွက်ကိုဒီအချက်တွေကအရေးကြီးတယ်เนาะအဲ့တော့ရှေ့မှာပြောခဲ့တယ်เนาะတော့အဖွဲ့အစည်းအခုတိုးတက်ဖို့เนาะဖျားဟောခဲ့တယ်အပရိဟာနီယခုနှစ်ပါးလုံရင်ကျွန်တော်အဖွဲ့ကြီးတူတက်မယ်အဲ့တော့သူနဲ့ဆက်ညီပတ်နော်မလုံနဲ့အဖွဲ့ကြီးဒါဆွေးယူဖို့ဆိုရင်နော်ဒါဒီအဖွဲ့ကြီးဆုံးမဲ့အချက်တွေမလုံနဲ့နောက်ကျတော့ကိုယ့်ရဲ့အဖွဲ့ကြီးအောင်မြင်မှုသက်ပါရင်လုံးအောင်လဲဆိုတဲ့အချက်တွေဒီခုနှစ်ချက်ရှိရဲနော်အဲ့ဒါလေးတွေကိုတည်ခြင်းအပြင်နော်ပြန်ပြီးတော့ဟိုကိုကနော်ကိုဒါတိခဲ့ရဆိုရင်ကိုယ့်ရဲ့ကိုကမန်နေဂျာ level ဆိုရင်ကိုယ့်အောက်ကဝန်ထမ်းတို့ပြန်ပြီးမျှဝေပါကိုကိုယ်တိုင်ကျင့်သုံးပါကိုเออพอมาเนียร์เลเวลไม่รู้เลยก็ถ้าติดท้ายไปแล้วตะฉิงใจกูก็ลีดเดอร์ตะฉิงขึ้นมาเองฐานนี้กูก็เลยเปลี่ยนไปจิ้นตรงนั้นพี่တော့เนาะกูเนี่ยอภัยจีออมมีตู้ตั้นออมเนาะโหลงไหนมาเลยโหสารณดูบาเลยเนาะอกูโหลမျိုးอสาตรงเนาะเดี๋ยวจี้ไปแล้วด้วยเจซูอายิติดมาเลยนาวไปมาแล้วนาวไปนี่มาแล้วนาวนี่ดิมาแล้วบาดิနော်ဘဝတူတာရစရာဘာတွေအဆက်ပြေမျှဝေပေးမယ်ဆိုတာကိုလည်းဟိုဆောက်တာကြည့်ရှုပါလို့ပြောချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်